ကျမတို့ဟာဖျားခင်ကောင်းကင်နိုင်ငံသားတွေဖြစ်တယ်ဒါပေမဲ့မြေကြီးမှာနေတဲ့အခါမှာကောင်းကင်နိုင်ငံသားဖြစ်တယ်ဆိုတဲ့အရာကိုကျမတို့သိပြီးတော့နားမလည်ကြအောင်ငါတို့ကမြန်မာနိုင်ငံသားပဲငါတို့ကဒီလောကမှာနေထိုင်တဲ့လောကနိုင်ငံသားပဲဆိုပြီးတော့အာကျမတို့ကထင်ကြတယ်ဒါပေမဲ့ဖျားသခင်ကကျမတို့ကိုမြေကြီးမှာနေစမှာပဲလေကောင်းကင်နိုင်ငံသားဖြစ်အသက်ရှင်စေခြင်းနဲ့အဲ့ဒီအသက်တာမှာဘယ်လိုမျိုးအသက်ရှင်နိုင်မလဲကောင်းကင်နိုင်ငံသားတယောက်အနေနဲ့ညီကြီးပုံမှာဘယ်လိုမျိုးအမှုဆောင်ရမှာလဲမကျမတို့ဒီအရာတွေကိုကျမတို့ပို့ပြီးတော့နည်းနည်းစွာနားလည်ဖို့ရန်အတွက်လိုအပ်တယ်ညီကြီးမှာနေကလေးကပင်လေဖျားသခင်ရဲ့နိုင်ငံတော်အကြောင်းကိုလူတွေကိုသိစေခြင်းနဲ့ဒီအကြောင်းကိုသိမှပဲလူတွေဟာညီကြီးမှာအသက်ရှင်ရခြင်းရဲ့အဓိပ္ပာယ်သူတို့ရဲ့ပိုင်ဆိုင်တဲ့အခွင့်အာဏာသူတို့ရဲ့ပိုင်ဆိုင်နဲ့ဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကိုကောင်းကောင်းသဘောပေါက်မှာဖြစ်တယ်။ဒါကိုယေရှုနားလေတဲ့အတွက်ကြောင့်ယေရှုကဒီမြေကြီးကိုသူလာတဲ့အချိန်မှာနိုင်ငံတော်နဲ့ဆိုင်တဲ့အကြောင်းကိုအဓိကပြောသွားတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်။ဖျားသခင်နိုင်ငံတော်ကမြင်ရတဲ့နိုင်ငံမဟုတ်ဘူး physical တို့ထီလို့ရတဲ့နိုင်ငံလက်ညှိုးထိုးပြလို့ရတဲ့နိုင်ငံမျိုးမဟုတ်ဘူးဖြစ်တယ်။ဖျားသခင်ရဲ့နိုင်ငံတော်ကဝိညာဉ်ကြီးကနေပယ်ဖြစ်တယ်။ဒါကြောင့်မလို့လူချို့တွေကဖျားသခင်နိုင်ငံတော်နဲ့ပတ်သက်ပြီးတော့နားမလည်ဘူးစိတ်မဝင်စားဘူးဘာကြောင့်လဲဆိုသူတို့မမြင်ရလို့ဖြစ်တယ်။ဒါပေမဲ့ညီကောင်မောင်မတင်တဲ့ကျမကတော့နှုတ်ကပတ်တော်အပြင်သိတယ်။ဘုရားသခင်ရဲ့နိုင်ငံတော်ဆိုတာရှိတယ်။ရှင်ဘုရင်ရဲ့အုပ်စိုးမှုအောက်မှာရှိသောနိုင်ငံဖြစ်တယ်။ Kingdom လို့ခေါ်တယ်။ Kingdom ဆိုတဲ့အဓိပ္ပာယ် King's Domain လို့အဓိပ္ပာယ်ရတယ်။ King's Domain ဆိုတာကဘုရင်ရဲ့အုပ်ချုပ်မှုအောက်မှာရှိသောနိုင်ငံလို့ပြောတယ်။အဲ့တော့ဘုရားသခင်ရဲ့အုပ်ချုပ်မှုအောက်မှာရှိသောနိုင်ငံဘုရားသခင်အုပ်ချုပ်မှုအောက်မှာရှိသောနေရာဘုရားသခင်အုပ်ချုပ်မှုအောက်မှာရှိသောသူအဲ့ဒီနေရာတွေအားလုံးကဘုရားသခင်နိုင်ငံတော်ဖြစ်တယ်အာမင်အဲ့ကြောင့်မို့ယေရှုကပြောတယ်ဘုရားသခင်နိုင်ငံတော်ကသင်တို့ရဲ့အထဲမှာဖြစ်တယ်အကယ်လို့သင်ဟာဘုရားသခင်ရဲ့အုပ်ဆိုးမှုကိုခံယူရတဲ့သူဖြစ်တယ်သင်ဘဝရဲ့အစိတ်ပိုင်းတိုင်းကဘုရားသခင်ပဲဖြစ်တယ်ဆိုရင်သင်ဟာဘုရားသခင်ရဲ့နိုင်ငံတော်ကသင်ရဲ့အထဲထဲမှာတီထောင်နေတာဖြစ်တယ်ကျမတို့ဒီမြေကြီးမှာဘုရားသခင်ရဲ့နိုင်ငံတော်သားဖြစ်ယုံတာမကောက်နိုင်ငံတော်ကိုအုပ်ဆိုးသောသူများလည်းပဲဖြစ်ပါတယ်အဲ့တော့ဘုရားသခင်နိုင်ငံတော်ကိုရှင်ဘရင်ကဲ့သို့ဒီမြေကြီးမှာကျမတို့ကအုပ်ဆိုးရမယ်နိုင်ငံတော်ကိုကျေပြန့်စေရမယ်ဘာနဲ့တူလဲဆိုလို့ရှိရင်အချို့နိုင်ငံတွေကိုလိုနီချဲ့တယ်လို့ပဲကိုလိုနီချဲ့တယ်ဆိုတာသိရမလားသူတို့နိုင်ငံကနေပြီးတော့အခြားနိုင်ငံကိုသွားပြီးတော့သိမ်းပိုက်တာဒီလိုပဲကျမတို့ဒီလည်းပဲလောကနိုင်ငံကိုခရစ်တော်ရဲ့နိုင်ငံတော်ဖြစ်ဖို့ရန်အတွက်သိမ်းပိုက်ဖို့ရန်ကျမတို့ဟာလှုပ်ဆောင်နေသောရှင်ဘုရင်အမျိုးတွေဖြစ်တယ်နိုင်ငံတော်တည်ထောင်ပါစေလို့ဆုတောင်းဖို့ရန်အတွက်ယေရှုကသင်ပေးခဲ့တယ်နော်နိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံကဲ့သို့မြေကြီးဘုံ၌ပြည့်စုံပါစေသောဆိုတာကျမတို့ကိုဘုရားခင်နိုင်ငံတော်နဲ့ပတ်သက်ပြီးတော့အသက်ရှင်ဖို့ရန်အတွက်ဒီနေရာမှာလည်းပြောပြထားတာဖြစ်တယ်ဒါကျမတို့ရဲ့အရင်ဦးဆုံးဆုတောင်းချက်ဖြစ်ရမယ်ကျမတို့ကျန်တဲ့လိုအပ်ချက်တွေကိုဆုမတောင်းခင်မှာနိုင်ငံတော်ကိုနားလည်ဖို့လိုတယ်အသက်မွေးလောက်သောစာဝတ်ကျွန်တော်တို့ကပေးပါဆိုတဲ့အရာကိုကျမတို့ဆုမတောင်းခင်မှာနိုင်ငံတော်အကြောင်းကိုကျမတို့နားလည်ရမယ်နိုင်ငံတော်အကြောင်းနားမလည်ဘဲနဲ့ကျမတို့ရဲ့လိုအပ်ချက်တွေနော်ကျမတို့ရဲ့လိုအင်တွေအဲ့ဒီအရာတွေကိုအရင်ဆုံးမစဉ်းစားနဲ့အောင်အဲ့ဒါတွေပြည့်စုံလာဖို့ကအရင်ဦးဆုံးနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဦးစွာရှာဖို့ရန်အတွက်လိုတယ်နိုင်ငံတော်အသင်သဘောမပေါက်ရင်နိုင်ငံသားတယောက်အနေနဲ့ဘာတွေရရှိနိုင်လဲဆိုတာသင်သဘောပေါက်မှာမဟုတ်နိုင်ငံသားတယောက်ရဲ့မတရရမဲ့ပုံစံကိုလည်းနားလည်နိုင်မှာမဟုတ်ဒါကြောင့်ကျွန်တော်တို့နိုင်ငံတော်နဲ့ပတ်သက်ပြီးယေရှုကနားလည်စေခြင်းနဲ့ဟာလေလုယာစေလွတ်ခြင်းခံထားရသောသူများဖြစ်တယ်ကျွန်တော်တို့မှာမစ်ရှင်ရှိတယ်ကျွန်တော်တို့မှာဖျားခင်ထားထားတဲ့ရည်ရွယ်ချက် purpose ရှိတယ်ရည်ရွယ်ချက်ရှိတယ်ဒါကြောင့်တင်းရဲ့ဘဝကိုအတိတ်ပဲမဲ့အသက်ရှင်စရာမလိုပါဘူးနိုင်ငံတော်သင်သဘောပေါက်တယ်ဆိုရင်သင်ဟာနိုင်ငံသားတယောက်ဖြစ်တယ်နိုင်ငံတော်ကသင်ကိုစေလွတ်ထားတာဖြစ်တယ်ဆိုတော့နားလေသဘောပေါက်တယ်ဆိုရင်သင်ဘဝကရည်ရွယ်ချက်မဲ့အသက်ရှင်စရာမလိုတော့နိုင်ငံတော်တည်ထောင်တဲ့အခါမှာဖျားသခင်ရဲ့အလိုတော်ကပြည့်စုံလာလိမ့်မယ်အဲ့တော့တနည်းအားဖြင့်ပြောရမယ်ဆိုရင်နိုင်ငံတော်ကမြေကြီးမှာတည်ထောင်လိုက်ဖျားသခင်ကအဲ့ဒီလူရဲ့အသက်တာအဲ့ဒီနေရာအဲ့ဒီနိုင်ငံမှာသူကြိုက်တာလုပ်လို့ရတယ်ဖျားသခင်ကြိုက်တာလုပ်လို့ရတဲ့နေရာဖြစ်လာဖို့ရန်အတွက်ကျမတို့ကအသက်ရှင်နေတာဖြစ်တယ်။ဖခင်ကကြိုက်တာလုပ်လို့ရတဲ့အသက်တာဖြစ်ဖို့ဖခင်ကကြိုက်တာလုပ်လို့ရတဲ့အသင်းတော်ဖြစ်လာဖို့ဖခင်ကကြိုက်တာလုပ်လို့ရတဲ့လူမျိုးဖြစ်လာဖို့ရန်အတွက်ကျမတို့ကအသက်ရှင်နေတာဖြစ်တယ်။အာမင်
ဖျားเจ้าနဲ့မှာပဲတီထောင်မှာမဟုတ်ဘူးနေရာတိုင်းမှာတီထောင်မှာဖြစ်တယ်ကျမတို့ရဲ့နိုင်ငံရေးတွေထဲမှာဖျားခင်ရဲ့နိုင်ငံတော်တီထောင်လိုက်မယ်ကျမတို့ပညာရေးတွေထဲမှာဖျားခင်နိုင်ငံတော်တီထောင်လိုက်မယ်အုပ်ချုပ်ရေးတွေထဲမှာဖျားခင်နိုင်ငံတော်တီထောင်ခြင်းနဲ့ကျမတို့စီးပွားရေးတွေထဲမှာဖျားခင်နိုင်ငံတော်တီထောင်ခြင်းနဲ့ကျမတို့ရဲ့ဘဝအသက်ရှင်မှုကဏ္ဍတိုင်းမှာဟာလေလုယာကျမတို့ entertainment world မှာနေရာတိုင်းမှာဖျားခင်နိုင်ငံတော်ကတီထောင်ခြင်းနဲ့ဒါသူ့ရဲ့အလိုတော်ဖြစ်တယ်